อารมณ์เมิงลาวะทีนี้มาโรสายตุเสียยัยอัตวะอวินสุเรวัตถุตุลีตะปกูพัพยาจิมาเรอารมณ์เมนาโตตาเซคันซาไปจาบาโอရှင်เสียยัยอัตวะอวินเอเตสุราอะเฉิงตันลินเอ็งเปลี่ยนยะสเมบาโลกะเยเลปัดหมู่อตวินอะสาผิดผู้အဆုံးဆိုတာရှိရမယ်သူကလို့အထွက်ရှိလျင်လေအဝင်းဆိုတာမျိုးသူတင်းမောစိတ်တရားပေါ်သူခြေချမိတော့တင်းမောထွက်ဖို့15မိနစ်အလိုလိုက်ပို့သူများဈေးတယ်များအပြန်အလှန်နှုတ်ဆက်တန်းရေမောတန်များနားထဲမှာစီဝင်နေသည်မျိုးသူဘောဒရာပေါ်မှာတင်းမောပေါ်သူလူအုပ်ကိုတိုးဖဲရင်စင်းမြီအဖြူမှာတင်းမောအပေါ်ဒက်လက်ရန်ကိုနွဲ့နွဲ့လေးမြည်ရင်လိုက်ပို့သူများကိုနှုတ်ဆက်ဟန်ပြုနေသည်ယနေ့မိန်ကလေးတိုင်းမှာတွေ့ရခဲလာသောမဟူရာသဖြင့်ရှိတထွေးကြီးကိုလီမာဝဲဖြန်းရင်ကြည်လင်ပြုံးတဲ့မျက်နှာဝန်းပိုင်ရှင်မိန်ကလေးခဏမှခဏလေးပါပဲခဏတွေ့လိုက်ရပါမယ်တဘဝမမေ့နိုင်တယ်လို့မျိုးပြောရှင်သူနဲ့ပဲသူ့ခြေလမ်းများကတင်မောပေါ်သူခြေချမိပြီးခဏမှတင်မောကအော်အော်ရှိဆွဲရင်ထွက်ခဲ့ချီပြီးနေသားမကြသေးသောတင်မောပေါ်ရဲ့မြင်ကွင်းကိုလွှဲဖဲရင်အောက်ထပ်တင်မောဥပိုင်းသို့ထွက်ခဲ့သည်တင်မောအော်အော်ရှိတဲ့နဲ့အတူသူ့ဘဝပုံရိပ်တွေကအဝေးမှာကျန်ခဲ့ပြီးပြီတင်မောဦးကရေလွှာကိုတဟဲဟဲနဲ့ခွဲထွက်နေသည်ခွဲထွက်ခံရသောရေတုမှာအလိမ့်လိမ့်နဲ့လဲပတ်ချန်ခဲ့ရသည်လိမ့်ပတ်နေသောရေခရက်နဲ့အတူဗေဒာပင်လေးများမြုပ်ချီပေါ်ချီရုံးရင်းဆန့်ခတ်နေမျိုးသူသည်လည်းဗေဒာပင်လေးများလိုရုံးကန်လို့လိမ့်ရင်ဘဝကိုလှော်ခတ်ခဲ့ရသည်သူ့အမေလည်းမရှိတော့ပြီအမေဆိုလို့အမေကိုတတိယသူမွေးစားအရွယ်မှာပဲအမေဆုံးသည်အဖေသည်သူ့ကိုခြိပွေးပြီးအဖေအမကြီးဒေါ်မြခင်ထံရှောက်လာသည်တဲ့အမေခင်သည်လည်းသူ့ကိုသားရင်ပမာပြုစုဆောင်ရှောက်ပြီးသူ့ဆယ်တန်းအောင်သည့်အထိပညာအမွေကိုပေးထားရစ်ပြီးဆုံးမခဲ့ရပြီအဖေကတော့သူ့လေးတန်းလောက်မှာတစ်ခေါက်လာပြီးနောက်အိမ်အောင်ပြုသွားသည်လေလीအေးအမေခင်မသေးခင်နှစ်မှာတော့တစ်ခေါက်ရောက်လာသေးသည်အဖေကိုမှတ်မိနေတော့လဲစိတ်နေလေပြီအခုတော့အရာအားလုံးကိုစွန့်ပြီးရွာမဆရာတော်ရဲ့စီစဉ်ပေးချက်အရာမြို့မှာဆရာတော်ရဲ့ညီဖြစ်သူထံထွက်လာခဲ့ခြင်းဖြစ်သည်မျိုးသူသည်တင်ပေါ်နောက်ရှိလွာကရက်လှိုင်းလုံးတွင်ချာမှပြန်၍ခေါင်းထောင်ပေါ်လာသောဗီရာပင်လေးများကိုချီးရင်းလေးတွဲစွာထလိုက်သည်အနောက်စီတို့နေလုံးကွယ်တော့မည်လေကတဟူးဟူးတိုင်နေသည်မဖြစ်သေးဘူးနေရာလေးတနေရာတော့ရှာအောင်ပါတင်မော်တဲ့တို့ပြန်ဝင်ခဲ့သည်ခကြီးတဲ့တို့လည်းငိမ့်သက်စာပြုပေးပြီတင်မော်ပေါ်တတ်သူတက်တော်လေကအပေါ်နာမှာတနေရာစာလွတ်နေ၍ဝင်ထိုင်လိုက်သည်အလုံးမဟူရာစပင်နဲ့တွင်နေမျက်နှာဝန်းရှင်ပါလားရှောင်းဆောင်မွေးဘွားခေါ်သောပေါ်မှာအသားဖြူဖြူတန်တန်မိမကြီးတူနဲ့ငါးနှစ်ခန့်ကလေးငယ်တူငွေရှိသည်ဆိုသောလူအသုံးဆောင်ရောင်များနဲ့သူထိုင်နေရနဲ့တိတ်မဝေးလားကလေးကလေမုတ်ဘော်လုံးတစ်လုံးကိုကစားနေသည်မိန်ကလေး၏အတန်သည်တင်မောဆက်တန်များချာမှချူအေးနေသည်အလိုလိုလဲနားကစွင့်နေမိ၏အမတ်မထင်အချီချင်းများကလည်းထိခိုက်မိသည်သူ့ကိုကြည့်နေခြင်းမိတော့လဲမကြည့်ဝန်အလိုမြစ်ပြင်လှိုင်းကရက်ထဲမှာမိုးပြင်ဝမှာကမ်းရိပ်ညွန့်ညူတွေမှာခဏသာဆုံရတော့ဒီမျက်နှာလေးကစွဲထင်နေမိပါလားမျိုးသူမနေနိုင်မေးမလှလေးကိုဖြတ်ခနဲခိုးကြည့်မိပြီးရှင်အဆုံးကိုလှောက်ခါသွားစေသည်သူ့ကိုအသေးချာစူးနေသည့်အကြည့်ကိုတွေ့မြင်ရသည်ထိုအချိန်မှာပဲသူအမြင်ရိပ်မှာဘောလုံးကလေးလှိကားအောက်သို့လိမ့်ဆင်းသွားသည်ကလေးတူပြေးဝင်လာ၏ဟဲ့ကလေးကလေး
အရှိန်လွန်ပြီးလေကားအောက်သို့ဦးဆိုင်ချမိကလေးကိုရုတ်တရက်မျိုးသူကဖမ်းဆွဲထားလိုက်နိုင်သည်။အော်တန်အချို့ချားရသည်။ငါတူကြီးကိုကျေးဇူးတင်လိုက်တာကွယ်၊ကံကြီးပြီလို့အကူကဘယ်ထိသွားမှာလဲ။ကျမတို့နေရာမှာပဲထိုင်ပါရပါတယ်။ရှင်ကိုတုံးသွားတာပဲ။မောင်လေးမတော်တဆချသွားမှာဖြင့်အကူကယ်ပြီလို့သာပေါ့။ချူချူအေးသောအတန်နဲ့အတူကြည်နွဲ့သောအပြုံးကိုပါသိမြင်ခံစားလိုက်ရပြီ။မျိုးသူဘာမှပြန်မပြောမီ။မိမိ၏ညာဘက်ပချိုင်ပေါ်ယုံသာပြုံးနေမိသည်။မိမလှလေးနဲ့ရင်းနှီးဝင်ရအောင်ဖန်တီးပေးသောကျမအလှဲ့အပြောင်းကလေးကြောင့်သူ့ဘဝကိုပဲခဏမေ့နေတရား။မျိုးကိုရောက်လို့ခွဲခွာခံသည့်ထိလိပ်စာပေးရင်သားမိနှစ်ဦးကဖော်ရွေစွာနှုတ်ဆက်ရှာပါသည်။အော်မဟူရာသဖြင့်ရှိတထွေးကြီးနဲ့ကြည်အေးနွယ်သောအပြုံးတွင်ပေးပြီးရှင်ကိုရှိမ့်မြမြဖြစ်စေတဲ့မြမြရှိမ့်နဲ့မထင်ပါဘူးဆရာတော်ရဲ့ညီဦးရန်အောင်ရဲ့ဆောင်ရွက်ပေးမှုနဲ့ဝက်ရှော့တစ်ခုမှအလုံးရပြီ၃လလောက်အကြာမှာသွားလို့မတွေ့ဖြစ်ခဲ့တဲ့စိတ်ကူးတွေကမြမြရှိမ့်သူပြင်သောကားကိုဆက်ဆန်းရင်းမမားနိုင်သောအတွေ့အကြုံမှမြမြရှိမ့်သည်ကောင်အထင်နဲ့ရှေ့မှာတွေ့နေရသည်မမမြရှင်ဟဲအကိုမျိုးသူဟုတ်ပါတယ်ကဲတက်ဘဲပို့ပေးရမလဲတငယ်ချင်းတွေနဲ့ဘိုးချုပ်စီဘက်သွားမလို့တော်တော်ရောနေကောင်းရဲ့လားဘာဖြစ်လို့လာမလဲတာလဲတတိရောရပါတယ်လေအဖော်ရီကအမီးမောင်မတည့်သောစကားများကြောင့်ပြုံးဆက်ဆာကြည့်နေကြသည်မျိုးသူနှုတ်ဆက်ပြီးထွက်ခဲ့တော့သူ့ရင်အစုံအခုံနှုံးမရက်သေးမြမြရှိန်သည်လည်းမျိုးသူကိုမမိပါခဏတွေ့ပြီးတတိယစိတ်မှထင်နေခဲ့သည်မဟုတ်လားအဘယ်ကြောင့်ဆိုသည်ကိုသူ့ကိုယ်သူမေးနေမိ၏မြမြရှိန်အကြီးကတက္ကသိုလ်စာကြည့်တိုင်းလေကားပေါ်မှဆင်းလာသူတဦးထံရှောင်နေသည်အကိုမျိုးသူနဲ့တူလိုက်တာမိရှိန်ဘာကြည့်နေရလဲနောက်ကျရတဲ့အထဲဒီကောင်မှဘာဖြစ်နေလဲမသိအသေးချာစစ်ဆေးရမယ်မျိုးသူအချိန်ရသည်နဲ့ဖခင်တဲ့ရင်စုံစမ်းသည်သူ့ဖခင်လုခဲ့ဘူးသောကီလီလန်းပွဲရုံများသို့ရောက်တော်လဲအစာနာကိုမရခဲ့တစ်ဖက်ကကျောင်းစာကိုလည်းချက်မှတ်သည်အလွမ်းပြေထားရှိသောအမေခင်ရဲ့ပုံအဖေရဲ့မထင်မရှားပုံတနေ့နေ့တော့အဖေကိုတွေ့ရမယ်မျိုးသူအလုံးမအိမ်ပြန်အရောက်မှာဦးလေးရန်အောင်ရဲ့ကလေးဆေးရုံအေးဝတ်တင်ထားကြောင်းချင်းချားများရဲ့စနက်သွေးလွန်တော်ကွေးကြောက်စရာယောဂါမိဘများချူတင်ကာကွယ်ထားနိုင်ပါမှသူဆေးရုံသို့အပြေးလွှာလိုက်ခဲ့သည်ချွေးသီးပေါက်တွေချားမှဦးလေးရန်အောင်ကစီပြော်သည်မောင်မျိုးသူရေကလေးရအချိန်မီလို့ပေါ့ကွာခုတော့တတ်တာပါပြီမောင်မျိုးသူကိုပဲအကူအညီတောင်းရမှာပဲကွပြောပါဦးလေးကျွန်တော်ဘာကူညီရမလဲကလေးကိစ္စနဲ့ငါအလုံးမသွားနိုင်သေးဘူးမင်းပဲတရက်နှစ်ရက်လောက်ကားမောင်းပေးပါမမကြီးစီအချိုးအချောင်းငါစားရေးပေးလိုက်မယ်ရပါတယ်ဦးလေးဒေါ်တီတီကအသေးချာကြည့်သည်မင်းတင်းမောပေါ်မှာတွေ့ခဲ့တဲ့တငယ်လေးမဟုတ်လားဟုတ်ပါတယ်တော်မောင်မျိုးသူပါမောင်ရန်အောင်ကတော့ပြောဘူးသားသူ့ရွာကတူလေးပဲမှတ်နေတာထိုအချိန်မှာပဲစာခန်းစည်းလေးလှုပ်ခတ်လာပြီးမြမြရှိန်အခန်းထဲမှထွက်လာ၏ညနေဝန်းလေးအဝိုင်းသာနတ်မောင်နေသောကေတာလေးလှုပ်ခါလျက်တအံ့တဩအကူမျိုးသူမမြမြရှိန်မြမြရှိန်သည်ခါတိုင်းနဲ့မတူရှင်ထဲသို့အပျော်လေးတစ်ခုရောက်နေပြီးမျိုးသူရဲ့မျက်လုံးများနဲ့ရင်ဆိုင်ရနေတိုင်းမှာအသေးရွက်ကလေးများတင်းလျက်မငြိမ်သက်အလုံးနောက်မကြရဘူးနော်ဖြုတ်ပြင်မှာမကြောက်ဘူးလားချမ်းသာပြီပါဒါလေးနဲ့အသက်ရှင်နေတာပါကွယ်ချောင်းတို့ပို့ပြီးတော့လဲမပြီးအချိန်စောသေးသည်ဆိုကစားတော့ဆိုင်များတို့လိုက်ပါရသေးသည်ချောင်းအချို့နောက်ကျလို့လဲမရနာရီတကြီးကြီးလဲရင်းတရှိရှိလုံနေတတ်သည်ယော့ဒီမှာကြည့်နာရီလေးဘယ်ချိန်လဲလို့နှစ်ချက်ခွဲသားလောက်တော့ရှိမှာပေါ့ဟွန်းကြည့်ပါလားလို့ကြည့်ကြရပဲလို့ငူလိုက်မှာနော်ကဲပါကွယ်ជីជីခိုင်းလို့နောက်ကျနေတာပါကွယ်စိတ်မကောင်းနဲ့နော်ကဲလာလေးကောက်နေတဲ့စိတ်ကလေးကိုတူလေးနဲ့ဖြောင်းလိုက်မယ်အကိုမျိုးနော်အခေါ်လေးပြောင်းလဲမိသည်ကိုပဲတတိမထားမီ
จีนกูเชื่อเชื่อมีมีคงสิเอ้ยมีมีเชื่อนายเอาดูเอียกันสาวจอซายนี่มาเดียวมีนาเดียวจีบีซาดลาบีอากูมีบาริเซนานี่เลยสีลาวีกูมีนี่ดอมยูดูกาพากูด้วยนี่เดทเทนุเลยตัวมาเย่แป้นุยามีนาลีเชื่อใจดีพี่กันไล่ปีตีบุลีผู้ใหญ่อังกฤษจะมาตัววิพีตอเลยลงมาเส้นไหนตอนนี้เอาเชิญผู้ใหญ่กิสานีชวาดูพยายามเป็นมีพี่ดียิ้มยาเชิญดีเลยชิดตัวใหญ่ประคองสมาเกาหลีทูบีปากหลีอายุมีมีตะเคียนบีแกนอจีเย็บส่งติเป็นยูยูชามาช่วยยาเวียนพี่ดีเนื้อตะกงสันนอเชิญกุมยานามูบีเชิญเฮด้วยชิดสูรีดาวนี้ชีบีอุลีชวากับยานายเชิญเนกูเนี่ยมันดูยาเราบ่เนาะเฮาแต่เนาะทุกข์ไปกวยชิดตูญนาย้วยฉุยฉาวเลยโหลน้วยเหน่ตวาเลยดิแกกวยเฉิงฤษีบาดีเดเปลี่ยนซูเนาะทีญาตามีเนี่ยเมียสันนาอย่าญาไอ้ผิดเกดิฉันสร้างอูลีจีเนี่ยตูวาตนาปาดอปั้นเป็นญาอาจารย์สกาละซองจาเนจาดิญาณะติทีไอ้ไม่เปียวမျိုးသူစကားဝပင်ခုံနှန်းလေးတွင်အချိန်ကြာမြင့်စွာထိုင်နေမိသည်ထို့စဉ်လရောင်အောက်တွင်တရွေရွေလှုပ်ခတ်လာသည့်အရှိတခုမြမြရှိန်သည်လည်းအိမ်မရာဖြစ်ဟန်တူသည်ချစ်သူနှစ်ဦးသည်တိတ်ဆိတ်သည့်ညှက်လွာယုံတွင်တဦးရင်ခုံတန်တဦးချနေရသည်ဒေါ်တီတီသည်လူငယ်နှစ်ယောက်၏မြင်ကွင်းကိုရက်ချီးပြီးတည်င်းပေါက်ကိုအသာရာပြန်ပိတ်လိုက်သည်เจ้าหน่วยปีตัวรอเนี่ยเชิงดีลงงานสิสียีมาเล่าเวรดีมองมิวยีเนียร์ดกาตู้ตัวเบ้เทใส่เล่มาทายเจ้าคู่เล่เปียวไม่ยากแต่มีแต่ทายเพียงอย่างเนี่ยนายเงินดาวท่านเชิงดีเลยคู่มิวว่าเลยตัวดูว่าเลยง่าดาวสวยมาเทเนี่ยตัวนี้บีเปียวเลยอ่ะมิวตัวเปียวนี่จ้าดีมิวตัวเป๋ๆอู้อ่างดูชวายาวจ่อมิวตัวไม่สิรออาจารย์ส่งกูเสียรอกาเพียวพยาดีญูกูเพียงยาวดอจ้ำมาเยอะมากาตากูตัวไม่ชาไหนตุยดูทายวีมูเลบีซีหยงตายาดีที่ตาโซกาเลยชินีนีไทยมากาดอไม่มีกูกูดอตาพิมีพากันจะเอาเยต้าเวนวีจะกวนดีหูเทนีดอไม่มีกูตาลีซีนิออกมาลาตีบามาลาหูซีกาจะทราบพิมีมีမျိုးသူလိုစနေမောင်နှံမှာဥယျာဉ်အောင်တို့ထံမကြာခဏတော်ပြီးကြံလေထောက်ပံ့ကျေးဇူးပြုကြသည်ညမြရှင်တို့လည်းဒေါ်တီတီမှာတပြစ်တော့ညီကိုညီလေပြန်ကြည့်ဩမပေါ့မပါးကြီးနဲ့အလုတ်ကအရန်အလုတ်ညမြရှင်ကမသိတလို့လုံနေသည်ရှင်ကြီးအခုဒီနေ့နောက်ကြမယ်အစည်းအဝေးရှိတယ်အခုမျိုးရဲ့စီမံကိန်းတွေကြောင့်မချာခင်ရန်ကုန်စင်ကြီးဘုံတွေမှာတကယ့်နေရာတွေဖြစ်လာတော့မယ်နော်ဟုတ်တယ်ရှင်တန်လင်တရားတက်နေတူအကိုတို့လည်းပကိုးရန်ကုန်လမ်းမကြီးဖောက်ရတော့မှာတူဝနာတာကိဒတရားတက်နေတစ်ဆက်သေးပေါ့ဒါဖြင့်ပကိုးလမ်းမကြီးဟာတူဝနာလမ်းမကြီးအတိုင်းသင်္ကန်းချုံငမိုးရိတ်ကိုဖျက်ဖောက်မှာပေါ့နော်တိုင်းပြည်အတွက်လမ်းမဆက်သွယ်ရေးမြို့ပြတဲ့တိဆောက်ရေးတွေအကောင့်ထဲပေါ်နေပါပြီရှင်ကလည်းဟောရီသားလေးကိုမွေးပြီဟိုညမြရှိန်သည်အဖြူမာလေး၏နင်းစီခင်းလိုမျက်နာလေးနှင့်မျိုးသူ၏ရင်ခွင်မှခေါင်းဝင်၍ပြုံးချီနေသည်ဥအောင်တို့သည်ကားကလေးကိုမောင်းနေရင်ဥရန်အောင်နှင်းတွေ့ခဲ့ပြီးတားကလေးလေးစာတည်ခဲ့ရသည်မြီးကလေးပင်ရှားတော်မူဝမ်းသာမှုကရှင်မာတလက်လက်ကျမ်းမာရေးကတိတ်မကောင်းလာသေးတော့လဲတားစောနေမှုကားကိုတတိထားမောင်းနေရသည်အရေးကြီးချိန်ထားသောသူတို့ကိုသားလေးနဲ့တွေ့ပြီးမှပြန်တွေ့မည်ဟုပင်စဉ်းစားရင်းမိရထားဂုံကိုအဖြတ်မှဂုံအောင်မှယထာတစင်းဖြတ်သွားတော့ခေါင်းထဲမှမူးရိပ်မူးရိပ်နဲ့ရှိတူရှုတွင်နှင်းစီများဟူသောဆိုင်ပုတ်ကအထင်သာဘသူနဲ့တွေ့ချင်လို့ပါလဲရှင်ချုံွဲ့စွာမေးလာသောကိုဝင်အရှင်းမာနဲ့မိန်းကလေးကိုဦးအောင်တို့ငေးချိနေမိသည်ဦးလေးကဘသူပါလဲရှင်โอ้ตะมี้กะเญญญาရှင်สู่ราล่ะกวยหอบป่าเลยရှင်อู้แหน่เมกะอู้บ่องดูบ่าตะมี้ရှင်เฮ้ตะมี้เอ้เตโกเอ้กันเนี่ยขอบ่ากวยจนม
มามูตูเยพี่พี่บ้าโออู่หว่างดูกาจีน่าอ๋องเอกันมาขนาดท้ายยี่ยิ้มยาเชิงอาเลชิลีอีพาเกงูปีนี้เอาเอกันดีกูมีปีนั้นยังวันต่อมาตู่พี่กูไล่ชานี่ละเข้าป่าเลยกูอู่เลยจะมาอีกามาเก้าซีวายกันเลยยังกูมาคู่มาเนทายกาซาเกเชิญท่านที่ชิลล์ขึ้นไปว่าโอ้นับตะเข้าลาเกี่ยวไหมตาอูติติจ้าจ้าเจ้าปีอาว่าก๋วยลิซ่ากับยาลีปีปีเปลี่ยนตัวดีติมจ้าลาหนูตูกาลีเนี่ยเปลี่ยนยาวลาอีนิมยาเชิญกับพี่กลีพี่จูดีชอเล่บ่าวไหมกูเปลี่ยนลาบีเบ้กูพี่ปีลาตัวเลยบ้าเจ้าติติกาเว้นเจ้าดีเข้าป่าเลยตาเย่ตู่ติ่งนี่ก้าวลงเลยไม่อยากวูตาโอไล่ชาณีบาเร่เด้มิวตู่เมียนาหวนป่าอั่นออนี่ดิบ่าลุอย่าแม่นเมติอะกูม้อลาเด้ลาลีผัดตวยลาตอนสนีเตยเล็กกูไม่ติมะตายงเพยเอะพี่ไล่สาไล่สากะปยาลีมิวตู่ละแท้ยอกติเนก้าวบ่ตัดไลดิอะกูนิยงลีอะพี่โอมีเจมีมาไล่ตวามเต้ตึ่ยฉินลูบาชิงเยชิงเลไล่เมไม่ผิดป่าวกวยชิงมาไม่ป้อมาไปเนี่ยไม่จาป่าวกวยเนาะญูตุเยกาลีกาญูมาหลุดเต่มะโลมียะทากงซินตีเนี่ยออมมาอเมียนกวนตะคูกงจีอเนมันตะเนียรึลูรีวายลูอ่งลูหลุดหลุดเยยๆบ่ผิดตาแลคะเหมะก้าเนี่ยติเป็นวนใต้มีลูญูตุไถกเน่ผิดตัวบีก้าบ่มาอเมียนซินบีลูอ่งกูโตวนไลดีฮะอู้หว่างดูอะตัดไม่ชีหรอบีตาสีมาอเปียนวันตาลงซูบีก้ากูม้าลายกงเซมาตะฉะไมค์เนอเพียตะดิละลุลุก้ากาลั้นบีติเป็งกูอะชิงเพี้ยนซอวนซางบีชีไบมาชะเสียมะชีอู้อองโตกูก้าเรมาซ้วยถ่มเนจาดีอะพีพีพีญูตูอะเต้วนป่วยดีตากูตุ่ยจินนี่ดออู้อองโตตายောက်ลาดีกูตีหันมะดูรอญะลงกาป่วยเลียตาพี่พี่ตาลีตาฮะซี้ยงก้ายောက်ลาบีก้าบอติ่นจาดิจนอไล่เมดาจนออภียูตูอายุเตียวหลออ้อเยก้าบอตัดหมี่อภิวตะซงตออูกาตุปะกงกูซ้วยลาเยกูมิวตูขะมญาสนิมีพวาบูซี้ยงเตนลายาบีขะมญาออไล่ขอดาพยาเชิงมีพวาบูบาจองเนียแลกูมิวตูดีมาแลจนออภีโอขะมญาอภิกะแลพยาซี้ยงกาถั่วบีขะมญไล่ตั้วจะมาอภิอูจนอลาเมลุบยออภิไม่ตีနိုင်มาบูญูตูซี้ยงตูพี้ဝင်ตวาดีญะญะชิงกาฉิลิงโกเมียนอญะนาลีวินปาตวาเกยาอีชุยซาลีเมียกาญะนามาตีนีเซชิงนีก้าวเนนอตาลีชิบาเยอโกตาลีอาอโกเนตะพงซันเนมิมิปะไลบาออตาอโกพาผิดเนี่ยแหละอภิโอตุ่ยเกล่ะญูตูวันเนวันตาหมู่โกตะไผ่เนคันซาเนียอีไอ้แมแท้ล้านช่องเนียตูปะมาล้วยเหมี่ยวเนดโลตุ่ยบาเรกวยญูตูติพะเกนทันโตตะคาอภิไล่แกเปียนอีอู้อ่องโตหามูตูใต้ตุ่ยฉินชาล้นดอตาโกยืนด้วยไม่ทวานไหนหรอกอภิเยอภิเยยูตูติตอกะอปูเยลำไยหมู่โตฤทธิคันษาลายาลีเวลูตาตะอูโลกะเรโตวนยามลาเฉยมาลูตาตะอูกาเปลี่ยนแลถั่วขวาทวาเกจีบีโกอะถั่วเนอเวสุราเซยายอะถั่วอเว